ားလုံးပဲမင်္ဂလာပါခင်ဗျာအခုကျွန်တော်တို့သွားနေတဲ့နေရာကတော့ဘကိုးတိုင်းဒေသကြီးအတွင်းမှာရှိတဲ့ချီဟောင်းတမိုင်းဝင်ဒေသဘာဇီတော်မြတ်ကြီးစီကိုပဲဖြစ်ပါတယ်ဒေသဘာဇီတော်ကြီးကတော့ဘကိုးတိုင်းဒေသကြီးဘကိုးမြို့နယ်ဝမ်ဘဲအင်းကျေးရွာရဲ့အနောက်ဘက်၃မိုင်ခန့်အကွာမှာရှိတဲ့ဒေသဘာတောင်ပေါ်မှာတည်ထားကိုးကွယ်တဲ့ချီဟောင်းတမိုင်းဝင်ဇီတော်ကြီးတစ်စုပဲဖြစ်ပါတယ်ခင်ဗျာဒီဆိုပါစရီတော်ကြီးစီကိုသွားမယ်ဆိုရင်ရန်ကုန်နေပြီးတော့အမြန်လန်း39မိုင်ဖျားကြီးလမ်းခွဲကနေသွားတာကပို့ပြီးတော့ခကြီးတူပါတယ်ဒီဆိုပါစရီတော်ကြီးဟာရန်ကုန်မန္တလေးအမြန်လန်းဟောင်းပေါ်မှာတည်ရှိပြီးရန်ကုန်ကနေ2နာရီလောက်ကားမောင်းသွားရုံနဲ့ရောက်ရှိနိုင်ပါတယ်မုတ်ဦးဝါကနေဖျားကြီးစီကိုရောက်တဲ့အထိအတွင်းကို10မိနစ်လောက်ဆက်ပြီးမောင်းဝင်ရပါတယ်ရုံဖွင့်ရက်တွေမှာတော့ဖျားဖို့ဧည့်သည်ကင်းရှင်းနေတက်ပြီးစနေတနင်္ဂနွေလိုရုံပိတ်ရက်တွေမှာတော့တောင်ပေါ်မှာဖျားဖို့ဧည့်သည်တွေဖျားဖို့ကားတွေနဲ့တော်တော်လေးကိုစီကားတဲ့ဖရာကြီးတွေဆိုလည်းဖြစ်ပါတယ်ခင်ဗျာဒေးဆွန်ပါဇေရောမြတ်ကြီးတရှိရာဒေးဆွန်ပါတောင်တော်ဟာသဘိုးရိုးမနန္ဒမိတ်လည်းဖြစ်တာကြောင့်တစ်ပင်ဝါပင်တွေထူထပ်စွာပေါရောက်နေတဲ့တောအုပ်ထဲမှာတရှိပြီးဇေရီတော်တရှိရာရင်မြုံဘော်ကိုတက်ရောက်ဖို့အတွက်ကလည်းတောင်နှမ်းတွေကိုဖျက်ကျော်တက်ရောက်ရတာကြောင့်မြန်မာနိုင်ငံရဲ့ဒုတိယကြိုက်ထီရိုးလို့တင်စားခေါ်ဝေါ်ခြင်းခံရတဲ့နေရာတစ်ခုလည်းဖြစ်ပါတယ်ဒေးဆွန်ပါကိုရှေ့အခါကမွန်မာသာနဲ့ဒေးဆံပါလို့ခေါ်ဝေါ်ခဲ့ကြပါတယ်မွန်မာသာနဲ့ဒေးဆိုတာကတောင်ကုန်ဆံပါဆိုတာကဂန်းကွန်ပင်ကိုခေါ်ခြင်းဖြစ်ပါတယ်အဓိပ္ပာယ်ကိုတွက်ဆက်လိုက်မယ်ဆိုလို့ရှိရင်ဂန်းကွန်ပင်တွေပေါက်ရောက်နေတဲ့တောင်တော်လို့အဓိပ္ပာယ်ရပါတယ်ခင်ဗျာနောက်ပိုင်းနှစ်ကာလတွေကြာညောင်းလာတဲ့အခါမှာတော့ဒေးဆံပါလို့ခေါ်ရကနေဒီနေ့အများခေါ်ဝေါ်နေကြတဲ့ဒေးဆွန်ပါအဖြစ်အတန်ပြောင်းလဲပြီးခေါ်ဆိုလာကြခြင်းပဲဖြစ်ပါတယ်ဒေးဆွန်ပါဇေယျတော်ကြီးရှိရာကိုဇောင်းတန်းလေးတွေအတိုင်းတက်လာတဲ့အခါမှာလမ်းတစ်ဝက်တသားလောက်အရောက်မှာကက်ကျော်တံတားဆိုတဲ့တံတားလေးတစ်ခုရှိပါတယ်ကက်ကျော်တံတားအတိုင်းရှေ့ဆက်ပြီးသွားမယ်ဆိုရင်ဒေးဆွန်ပါဘုရားကြီးရဲ့မဟုတ်ဘူးကိုတွေ့မြင်ရမှာဖြစ်ပြီးဘယ်ဘက်ကတောင်တက်လမ်းလေးအတိုင်းတက်သွားမယ်ဆိုလို့ရှိရင်တော့ဘားမဲ့ဆရာတော်ဘုရားကြီးကြင်ညာအထုတ်ခဲ့တဲ့ဘားမဲ့ကိုတော်ကြီးကိုရောက်ရှိမှာဖြစ်ပါတယ်ကျွန်တော်တို့ကတော့ဇေယျတော်ကြီးရဲ့ရင်မြင်တော်ပေါ်ကိုအရင်မတက်သေးပဲနဲ့ဘားမဲ့ကိုတော်ကြီးကိုသွားရောက်လေ့လာဖို့ဆုံးဖြတ်ခဲ့ကြပါတော့တယ်ဘာမဲ့ကူကိုသွားတဲ့လမ်းကတောင်တက်လမ်းလေးဖြစ်ပြီးတက်ရလွယ်ကူအောင်လမ်းတစ်လျှောက်လှေကတိလေးတွေပြုလုပ်ပေးတာပါပဲ။ဘေးပတ်ဝန်းကျင်တစ်ခုလုံးကတော့အကူရိုးမှတောတန်းကြီးဖြစ်တာကြောင့်ကြည့်လျက်ရမှာတစ်တောတွေဝါပင်တွေနဲ့ပဲအုံအုံဆန်းဆန်းရှိနေပါတော့တယ်။အားလုံးပဲမင်္ဂလာပါ။အခုကျွန်တော်တို့ကဒေးဆွန်ပါချင်းအောင်တမိုင်းဝင်ဒေးဆွန်ပါချင်းအောင်ဇီတော်မြကြီးစီကိုလာတဲ့လမ်းတော့ရှိတယ်။ဘာမဲ့ဖြစ်ရဲ့ဒီအောင်တော့နေတာလေနော်အခုကမရောက်သေးကျွန်တော်တို့အဲ့ဒီအပေါ်တက်တဲ့ဒီလမ်းထိလာမှာဆိုရှိတယ်အဲ့ဒီနေရာကိုသွားတဲ့လမ်းတစ်လျှောက်ဒါတော့အခုကျွန်တော်ရောက်ကြတဲ့အတိုင်းပေါ့နော်ဒါတောင်တဲ့လေကားလေးအတိုင်းကတော့အုပ်ထဲနဲ့ဖြစ်ပြီးတက်သွားတဲ့နေရာလေးတစ်ခုဖြစ်တယ်နောက်အခုအပေါ်မှာတော့ဘယ်လိုရှိနေတော့မသိဘူးဒါကျွန်တော်တို့လမ်းထိလာမှာကျွန်တော်တို့ကတက်တဲ့လမ်းလေးကိုရောက်ကြရတယ်နော်တစ်ဖက်ကိုတားရတယ်ပြီးတော့ဒီနေ့ကမိုးရေလည်းရိုင်းကောင်းဒီနေ့တက်မှာအဲ့ကျွန်တော်တို့ကအခုလာတော့ဒါမိုးရေလည်းဆုံနေတယ်နော်မြန်းမှာအခုဒါကျွန်တော်တို့ဗားနဲ့ခူတွေတက်တဲ့ရန်လေးဖြစ်ပါတယ်တကယ်တော့ဒီတောင်ကြီးပြေးရွာရေတဲ့နေရာကိုဖတ်ပြီးကြာရန်လေးတက်တယ်ရန်လေးဖလားဟောအပေါ်ပါကျွန်တော်တို့လည်းဒီလိုလိုက်ပြီးတော့ပြစ်စုလေးလာကြပါအောင်လို့ဖိတ်ခေါ်ပါတယ်နော်ဆက်ပြီးတက်ကြရအောင်လက်ခဲကြအောင်Thank you.
mấy cụ cụ tuổi đấy chứ, trong bọn mà mua thì lấy về, lấy đi để đại đi ra cháu, cho nó rồi lấy, cho mà cháu cái yêu thích này sao chả nhà vào đấy, mua thì vào lại đó, bao nhiêu tiền cụ luôn ngà, xây dựng nhiều mái nhà đi, miền trung nhà để sưu viên này ngà, để kê cụ lắp bàn luôn mà đấy, lấy cái ắt là xin nhà để nhà bên mày lấy, để nhà là tiếp biết ra cháu yêu, bao nhiêu tiền sưu viên lại để phan sao mua thì cháu yêu, mà bên mày này bên, trong để nhà là cho nó rồi để kê cụ kiểu gì à con người vào đấy. ยาลีก็จ้ะเนาะเนเน่ดิถุยซะเนาะถุยซะเนี่ยอี้ดาลีดิถุยซะเนาะถ้าป้าโบมิงกองเนี่ยนี่ตู่นี่จาเกเนี่ยอ่ะอ่อมัดตาดิจอกตาปูอ่ะถ้าตะบี้เนี่ยดาอะป้าโบมิงกองตะชี้ถิ่นชาชื่อเนี่ยเฉยอ่ะอยู่ดาดิคันนาอีปี้เนี่ยปะดะดิลาก้องลาเกเลยตะบี้เฉยดิมาพี่เนี่ยตะเบ้ตาวากะนี่เนี่ยคือดอกตาไม่จาเกเนี่ยอยู่ดาดิซ่าเนี่ยอ่ะเนาะ ကျွန်တော်တို့တွေမိနစ်20လောက်ကြာလာခဲ့လိုက်တာနောက်ဆုံးတော့ဗားမဲ့ကူရှိတဲ့တောင်ပေါ်ကိုရောက်ရှိခဲ့ကြပါတော့တယ်ဗားမဲ့ကူတော်ကြီးရှိရာပရဝုန်ထဲမှာတော့တိုင်နန်းတွေနတ်နန်းတွေကိုအများအပြားတွေ့မြင်ရပါတယ်တောင်ပေါ်မှာလူသူကင်းမဲ့တိတ်ဆိတ်နေတယ်တကယ်ကိုအေဂျင့်စိတ်ညစ်ညွန်လာပါတယ်ခင်ဗျာ ကတော့ဘာမဲ့ဆရာတော်ဘုရားကြီးတရားကျင့်ကြံနေတဲ့ဘာမဲ့ကူတော်ကြီးပဲဖြစ်ပါတယ်။ဘာမဲ့ကူတော်ကြီးရှိတဲ့ဝင်းနဲ့ကအစာဦးရဲ့နေရံတွေမှာဂါရာလိုလိုမန္တန်လိုလိုရေးသားတမျိုးရေးသားထားတာကိုလေ့လာတွေ့ရှိရပါတယ်။ ဒီအရိယာတွေမှာရှိတဲ့ဘာမဲ့ကူရဲ့ပုံတွေကိုအသုံးပြုပြီးအလူမခံကြဖို့ကိုလည်းတင်းတင်းကြပ်ကြပ်တားမြစ်ထားပါတယ်။ဘာမဲ့ကူရှိတဲ့တောင်ကုန်းရဲ့အောက်ခြေမှာတော့ဘာမဲ့အရိယာအောင်မြေဆိုတဲ့ဇီးတော်တစုကိုဖုတွေ့ရပါတယ်။ဇီးတော်အရှိမှာတော့
မခင်ဖောင်းဆိုတဲ့လှေတစည်းကိုထွင်းထူလာပြီးစေတီတော်အဝင်ဝမှာတော့လော်ဂီအစီရင်တွေနဲ့ထုတ်စစ်ထားတဲ့ရွှေကြက်ဖငွေကြက်ဖရုပ်တုနှစ်ခုကိုတစ်ဖက်တစ်ချက်မှာတွေ့မြင်ရပါတယ်အားလုံးပဲမင်္ဂလာပါဒါအခုကျွန်တော်တို့ရောက်နေတဲ့နေရာကတော့ဒါဗားမဲ့ဆရာတော်ဖရာကြီးတရားအထုတ်သွားတယ်ဗားမဲ့ဂူတော်ကြီးကိုကျွန်တော်တို့ရောက်ပါပြီเนาะဒါခုနကျွန်တော်တို့လာတဲ့နေရာပေါ့เนาะဒီဂူကြီးထဲမှာဗားမဲ့ဆရာတော်ဖရာကြီးတတ်တော်ထင်ရှားရှိစဉ်ခါတုန်းကဒီဒေသမှာတောင်းတော်လာပြီးတော့ဒီဂူကြီးထဲမှာသူကတရားလာအထုတ်သွားတယ်လို့သိရပါတယ်ဒါကိုအခုဒီသူ့ရဲ့တပည့်တာဝါကားတွေရပါเนาะပြန်ပြီးတော့ဒါပြုပြင်မိုးမှန်ပြီးတော့ဒီဂူကြီးကိုဒါတိဆောက်ထားတာပေါ့ဒါဗာမဲ့ဂူတော်ကြီးဖြစ်ပါတယ်။ဆရာတော်ဖရာကြီးတက်တော်ထင်ရှားရှိစဉ်ကတရားအထုတ်ခဲ့တဲ့နေရာပါနော်။ဒါပေမဲ့အထဲကိုတော့သူတို့ရိုက်ခွင့်မပေးထားတဲ့အတွက်တကားလည်းပိတ်ထားတယ်ကျွန်တော်တို့ဒါအထဲကိုတော့ရိုက်ကူးတင်ပြလို့မရခဲ့ပါဘူးနော်။ဒီအပြင်ကနေပဲဒါကျွန်တော်တို့ဒါအခုရိုက်ပြနေတာပါ။ဒီဗာမဲ့ဂူတော်ကြီးကိုသူရဲ့ဒီဘက်ဘေးမှာကတော့ဒါဒီဗာမဲ့ဂူတော်ကြီးရဲ့ကမြီးကြောက်စာတိုင်းရှိတယ်။အပြီးလို့ရှိရင်ဒါကျွန်တော်ဒီကြောက်စာတိုင်းကိုအကျယ်တဝင်းပေါ့နော်ဖတ်ပြပါမယ်။လောလောဆယ်ကတော့ဒါအခုဒါကျွန်တော်တို့ဒီဂူကြီးကိုကျွန်တော်တို့ဒါရိုက်ပြတာပေါ့နော်အများကြီးသူကြည့်ရှုလေးလာကြည်ညိုနိုင်အောင်လို့ကဲအခုကျွန်တော်တို့ဟိုဘက်ကိုသွားမယ်ကျွန်တော်တို့နဲ့တူဆက်ပြီးလိုက်ခဲ့ကြပါအောင်လို့ဖိတ်ခေါ်ပါတယ်နော်ဗားမဲ့ဂူရဲ့တစ်ဖက်တောင်ကုန်းပေါ်မှာဇီတိတိတဆူရှိနေပါသေးတယ်ကျွန်တော်တို့လည်းအဲ့ဒီဇီရီတော်ရှိတဲ့တောင်ကုန်းဘက်ကိုဆက်ပြီးထွက်ခဲ့ကြပါဗျ။ဇီရီတော်ရဲ့နာမည်ကတော့မဟာဒေးဆွန်ပါဓမ္မစကြာဇီရီတော်လို့ခေါ်ပါတယ်ခင်ဗျာ ဇီရီတော်ရင်မြေပေါ်တက်ရောက်ကြည့်ရှုတဲ့အခါမှာတော့ငကယုံဖရာတဆူကိုဖူးတွေ့ရတဲ့အပြင်မဏိကုံတလတိုက်ချုပ်ဘိုးဘိုးကြီးနဲ့နန်းကိုလည်းတွေ့မြင်ခဲ့ရပါတယ်ဒါအခုကျွန်တော်တို့ရောက်နေတဲ့နေရာကဒါမဟာအောင်တိတ်ရှင်သာသနာပြုစခန်းဆိုတဲ့နေရာပေါ့နော်ဒါလည်းခုနဗာမဲ့ဆရာတော်ဘုရားကြီးတရားအထုတ်တဲ့ဂူရဲ့ဒီဘက်အချမ်းမှာတောင်လုံးတစ်ခုပေါ်မှာတော်ရှိတာပေါ့နော်အဒီမှာလည်းဒီနေရာလည်းတော်တော်ဘလို့ဘလို့ပြောမလဲတွန်းခေါင်ခေါင်လေးမှာလေပေါ့နော်တောကြီးရဲ့မှာလေသူကဒီတောင်လုံးပေါ်မှာတော်ဆယ်ရတဲ့ဘုရားတဆူပဲဒီနေရာလေအဲဒီမှာဒေဆုံပါရောက်တဲ့ခါကဒီလိုလဲဆိုတော့အရင်ထူးဆန်းတယ်သူတို့ဒီရှိရဲ့ပုံစံလေးကလေဒီဖျားတည်ရတဲ့ပုံစံလေးအပြည့်ကိုသူတို့ရဲ့ဒီဟိုဘယ်လိုပြောမလဲတရားအထုတ်တဲ့နေရာပေါ့နော်ဒီဖျက်ရပောက်တွေလောက်ထားတဲ့နေရာတွေကကြတော့ဒီခန္ဓာကြီးနဲ့ဆိုင်တဲ့နေရာတွေကြတော့လာတဲ့နေရာမှာအရင်ထူးဆန်းအထူးဆန်းဆန်းနေပေါ့နော်ဟိုပုံစံတွေကြည့်ရတာကဒီတာမန်ကကျွန်တော်တို့တုံနေကြဇေဒီပထိုးတွေတွားတဲ့အခါမှာကြုံရတဲ့ပုံစံမျိုးတွေမတူဘူးဒီဘက်ကြီးကတော့ဒါနည်းနည်းပေါ့နော်တမျိုးလေးကွဲထွက်နေတဲ့ပုံစံမှာရှိတယ်ဒါခုဆိုရင်ကျွန်တော်အနောက်မှာမြင်နေရတာကဒါလုံးဝရှိုးကြီးတွေပဲတောနဲ့နဲ့တောင်တောနဲ့တဲ့ရှိုးနဲ့နဲ့တွေထဲမှာလည်းဒါကြီးကပြီးရတာအမကြီးပါဘူးဘာအရှမ်းပေါ့နော်စိတ်ထဲမှာဘယ်လိုပြောမလဲဖူးဆန်းမှုကိုလည်းခံစားမိနေတယ်ပြီးလို့ရှိရင်ဟိုအန်လဲအန်အားတင်းပြီးတယ်ဒီလိုနေရာကြီးတွေပါဒီလိုသာသနာပြုနေတဲ့အဖြစ်လာပြီးတော့ပြီးတတ်နေတာကြီးတွေပါနော်ကြပြောလို့ချင်တာလူလူအရောက်ပေါက်နေတယ်လို့ပြောတာဒေသမောင်လာတဲ့လူပုဂ္ဂိုလ်တော်တော်များကဒေသမောင်ဇေဒီကိုသွားကြတယ်နွားဝေတောင်ဘက်ကိုသွားကြတယ်အဒီဘက်ကိုကြတော့လူရဲ့တောင်းတော်တိတ်မလာဖြစ်ကြဘူးပေါ့နော်ဟုတ်တကယ်လို့နောက်ပိုင်းမိမှာဒေသမောင်ဖျားကိုလာမယ်ဆိုလို့ရှိရင်တုံ့ပြန်လို့ရှိရင်ဒီဘာမဲ့ဂူကြီးဘက်ကိုလည်းလာပြီးတော့လေးလာဖုံးလို့ကြီးညိုရပါတယ်လို့နော်ကျွန်တော်တို့လမ်းညွှန်ပေးခြင်းပါပဲအဲအခုကျွန်တော်တို့
ตั้งแต่กูสัตว์ว่าจะอย่างไอ้เจ้าอุตมะตั้งแต่เทียร์อีสิบเดือนสัตว์ที่เอาเนาะฉะนั้นเนี่ยดูได้แค่จะเอาลูกเพื่อเขาไว้เลย ที่เราเจ้าว่าตรงนี้ตู้จีอาตรงนี้แล้วว่าจีตรงเราเออจะตู้ตู้ตู้ฟูเลยทีแรกเลยอ่ะแต่ที่สุดเบาเช่นนั้นนี่ตัวตัวนั้นเลยวะเนาะดีพามะกัวนี่เพี้ยนเลยสูงเสียงแต่ที่เราว่าไอ้แรงไหนเพี้ยนเช่าแล้วนะบ่ทีแรกอุปยังเนี่ยจะเราเบาไม่ตัวใหญ่เลยสิวะดีประกุยมาเลยวะเนาะที่เราที่ยาเช็ดทักแค่ตรงว่าสูงเสียง ดูโตได้ดังเลยบ่เนาะคู่รวมอยู่รอดีกงกระดีดีกาลีรวมชีวะหูมาหรอตู้ตองโบยเอาไปไหนดีเด้มาเลย มาเนาะเพี้ยเลยแหละอ๋อไม่ถูกว่าหน่วยเป็นหนึ่งชิ้นนั่นเจ็บบ่แล้วว้าได้ด่านหน่วยเป็นยังไงไม่ถูกแล้วเนี่ย เอ๊ะใช่ไหมพยายามจะสู้ยาวไปแต่พาพยายามเลยลงดีขัดจังดูขัดจังดู
ဒီလိုနဲ့တော်လန်လေးအတန်းလျှောက်လာရင်ကျွန်တော်တို့တွေဒေသုံပါဇေဒီတော်မြတ်ကြီးစီကိုရောက်ရှိခဲ့ကြပါပြီဇေဒီတော်ရေးမြေပေါ်မှာတော့ကောင်းကင်တစ်ခွလုံးဟိုတိမ်တွင်မဲမောင်နေပြီမိုးတွေလည်းရွာထားတာကြောင့်ပတ်ဝန်းကျင်တစ်ခုလုံးကစိမ်းစုံအုံမိုင်းလုံးနေပါတယ်ဇေဒီတော်ရေးမြေပေါ်မှာရှုပ်ခင်းကြီးလို့ရတဲ့နေရာလေးတစ်ခုလည်းရှိပါတယ်အဲ့ဒီနေရာလေးကနေပတ်ဝန်းကျင်တောတောင်နေစီက
bi mien dui ya le mien wen ga le ta ke ko yin tat shu mo sia kaung lo ma le အဲ့ဒီနောက်ကျွန်တော်တို့တွေဒေးစုံပါတောင်တော်ကြီးရဲ့တစ်ဖက်မှာရှိတဲ့နွားဝေတောင်ဘက်ကိုဆက်ပြီးထွက်ခဲ့ကြပါတယ်ဒေးစုံပါတောင်ကနေနွားဝေတောင်ကိုသွားတဲ့လမ်းက9မိနစ်လောက်လမ်းလျှောက်သွားလာရုံနဲ့ပဲရောက်နိုင်ပါတယ်နွားဝေတောင်ကတော့ရှမ်းအဆက်အနွယ်တွေနဲ့သက်ဆိုင်တဲ့တိုင်နှမ်းတွေကလေးတိုင်နှမ်းတွေရှိတဲ့နေရာဖြစ်ပြီးတောင်ပေါ်မှာရှိတဲ့ဆေးနွားကြီးနှစ်ကောင်ကိုအစွဲပြုပြီးနွားဝေတောင်လို့ခေါ်ဆိုခြင်းဖြစ်ပါတယ်ခင်ဗျာဒါအခုကျွန်တော်တို့ကနွားဝေတောင်သွားနေတယ်ဒါနွားဝေတောင်သွားတဲ့နေရာပေါ့နော်那么多的到处的就卖的တောင်ပေါ်မှာနွားရုပ်ထုကြီးနှစ်ခုကိုတွေ့မြင်နိုင်ပါတယ်။ဒီနွားရုပ်ကြီးတွေရဲ့ဥကောင်းတွေခန္ဓာကိုယ်လေးကိုပုတ်တက်ပေးပြီးအဋိဌံပြုဆုတောင်းမယ်ဆိုလို့ရှိရင်ဆုတောင်းပြည့်တယ်လို့ပြောကြပါတယ်။နွားရုပ်ကြီးတွေကိုပူဇော်ပြီးတဲ့အခါလက်ဘဲမှာချိတ်ဆွဲထားတဲ့ခြူကိုလှုပ်ရမ်းပေးရပါတယ်။ဒီနွားဝေးတောင်ကိုတော့ထိုင်းလူမျိုးတွေအများအပြားလာရောက်ပူဇော်လေးရှိတယ်လို့လည်းသိရှိခဲ့ရပါတယ်ခင်ဗျာ။နွားဝေးတောင်ပေါ်မှာကလေးငယ်တွေနဲ့တက်ဆိုင်တဲ့ကလေးတိုင်နှံတွေကိုလည်းတွေ့ခဲ့ရတဲ့အပြင်တခြားထွက်ရပေါက်ပုပ်ကိုရုပ်ထုတွေနဲ့တိုင်နှံရှင်ရုပ်ထုတွေကိုလည်းထားရှိအပူဇော်ခန္ဓာတာကိုလေ့လာတွေ့မြင်ခဲ့ရပါတယ်ခင်ဗျာအလုံးပဲမင်္ဂလာပါအခုကျွန်တော်တို့ရောက်နေတဲ့နေရာကဒေးစုံပါတောင်တော်ကြီးရဲ့တစ်ဖက်မှာရှိတဲ့နွားဝေတောင်ရောက်နေတာပါအဲ့ဒီနွားဝေတောင်မှာလည်းဒါငကယုံဖျားတဆူကိုကျွန်တော်တို့တွေ့ရတယ်ပေါ့နော်အပြီးတော့ဒီမှာယုံကြည်ကိုကွယ်မှုနဲ့သက်ဆိုင်တဲ့ရှမ်းရိုးရပေါ့နော်ဒီဆေးနွားကြီးနှစ်ကောင်ကိုလည်းကျွန်တော်တို့မြင်တွေ့ရပါတယ်ပြီးလို့ရှိရင်ကလေးတွေနဲ့သက်ဆိုင်တဲ့ကလေးတိုင်နှန်းလေးတွေလည်းရှိတယ်ပေါ့နော်ကလေးတိုင်နှန်းတွေလည်းရှိပါတယ်အော်ဒီကနေကြည့်လို့ရှိရင်လည်းအနောက်မှာကျွန်တော်တို့ဒီဒေးစုံပါဇေတော်မြေကြီးကိုလမ်းမျောဖူးတွေ့နိုင်ပါတယ်နော်ဒီတောင်ပေါ်ကမြင်ကွင်းရလေတကယ့်ကိုလှပ်ပါပါတယ်နော်အခုကျွန်တော်နောက်ကဒေးစုံမဇေယျတို့မြေကြီးကိုကျွန်တော်ဒီကနေလှမ်းပြီးတော့ဖူးမျောကြည်ညိုလိုက်ကြရအောင်
ဒီဆုံပါဇေဒီတော်ကြီးရဲ့ပတ်ဝန်းကျင်မှာတော့ရွှေဆုံပါဇေဒီတော်ကြိုက်ဆုံပါဇေဒီတော်ညဆုံပါဇေဒီတော်အစရှိတဲ့အနောက်ကဆုံပါဆိုတဲ့ဘွဲ့နာမည်နဲ့အဆုံးသတ်တဲ့အခြားဇေဒီတော်တွေလည်းတည်ရှိပါသေးတယ်။ဒီဆုံပါဇေဒီတော်တည်ရှိရာဒီဆုံပါတောင်တော်ဟာဆိုလို့ရှိရင်သာသနာနယ်မြေတစ်ခုအဖြစ်နေတာမကပဲဒီတောင်ပေါ်မှာမြင်အပ်မမြင်ရပုံကိုယ်တွေအပြင်တိုင်နှန်းရှင်တွေနဲ့တိုက်ဆက်ပဋ္ဌာန်းဆက်ရှိတဲ့သူတွေစုံတွဲကြအဆက်အသွယ်ပြုလုပ်ကြတဲ့ထူးဆန်းအံ့ဩစရာနေရာတစ်ခုလည်းဖြစ်ပါတယ်။အဲ့ဒီအပြင်တောတောင်အရိပ်အဝါသာကောင်းလုံးတဲ့အတွက်လည်းတရားကျင့်ကြံအားထုတ်လို့ရတဲ့သူတော်စင်တွေကန္နာယီပုဂ္ဂိုလ်တို့တွေနဲ့ထူးဆန်းတဲ့ယသိကြီးတွေပျော်မွေးတဲ့နေရာတစ်ခုလည်းဖြစ်ပါတယ်။ဒီစုံပါတောင်တော်ပေါ်မှာဒဇောင်မုံလာပြည်ညာရောက်တိုင်းစေပေါင်းခပွဲတော်ကျင်းပကြတယ်လို့သိရပါတယ်။လာပြည်ညာ7နှစ်တိတိမှာစေပေါင်းခပွဲတော်ကျင်းပပြီ။အဲ့ဒီအချိန်ဆိုလို့ရှိရင်တောင်တော်ပေါ်မှာမဟာကန္နာယီပုဂ္ဂိုလ်တွေတိုင်နှန်းရှင်တွေလည်းလာရောက်တက်ကြတယ်လို့ကြားသိရပါတယ်ခင်ဗျာ ဒီဆုံပါဇေဒီတော်မြတ်ကြီးကိုဖျားဖူးတွေလာရင်အသုံးပြုတက်နေတဲ့လမ်းကတော့နောက်ပိုင်းမှာအသက်ဖောက်လုပ်လာတာဖြစ်ပြီးရှေ့အခါကဝိဇာတို့တွေကန္နာယီလိုက်စားသူတွေတီးတဲ့အသုံးပြုတက်ရောက်တဲ့လမ်းလေးလည်းရှိပါတယ်အဲ့ဒီလမ်းနေရာလေးကတော့စင်ဖြူယရနာဓမ္မရိပ်တာနဲ့တီဟိုချန်ချားကလမ်းလေးဖြစ်တယ်လို့လည်းလေ့လာသိရှိခဲ့ရပါတယ်ခင်ဗျာအခုဖူးတွေ့နေရတဲ့ငကားမေးအုပ်မိုးထားတဲ့ပုံစံနဲ့တည်ထားတဲ့ရုပ်ဘွားတော်မြတ်ကတော့နာဂယက္ခဒေဝနေမိတာဗုဒ္ဓရုပ်ဘွားတော်မြတ်ပဲဖြစ်ပါတယ်ခင်ဗျာ။ဖျားဝင်းထဲကိုဝင်လိုက်ရင်ရွှေရောင်အစင်းတဲ့ရုပ်ဘွားတော်မြတ်ကိုလက်ရမြောက်စွာနဲ့ထုလုပ်ပူဇော်ထားတာကိုကြီးညိုပေါ်ရာဖူးတွေ့ရမှာဖြစ်ပါတယ်။ဖျားရဲ့ဘေးတစ်ဖက်မှာတော့ယက္ခဘလူးရုပ်တွေကဖျားရှင်ကိုကြီးညိုပူဇော်နေဟန်ထုလုပ်တာပြီ။ဖျားဝင်းရဲ့တခြားတစ်ဖက်မှာတော့တိုင်နှန်းရှင်အသီးသီးရဲ့နတ်နန်းတွေကိုပူဇော်ခံထားရှိကြတာကိုလည်းမြင်တွေ့ခဲ့ရပါတယ်ခင်ဗျာThank you.
ที่จังได้จีก้ารอคนนั้นก็จะน่าเปรียบเกเรชี้ข้าก็วิชาดูรีทวยพ่อปู่กูรีเนี่ยมาขนาดยี่ขี้เสียงด้วยลายยาวใจพ่อกูรีต้องอยู่เด้แล้วนั่นเป็นก็เส้นผิวหน้าบ่นอดีตจังได้แบบพี่บาร์เลยที่หัวเชียงอ่ะรอตัวยาวใจกูจีไม่แม่เลยเชียงมีอะไรจังใจกูเต็มยานายเนี่ยไม่ใช่ดอกบ้าบุกเนี่ยไม่สวยเนี่ยก็เนี่ยกูจะน่าเต็มยานได้ฟลอร์ลีกูจีบีเสวียนซาเซียผู้ดูแลยาเซียตะคุกุยาชิจ่าเลยแม่รู้ยงจีไม่บาร์เลย น้องๆเลยดีถ้าผมบอกว่าผมเนี่ยจะอยากรู้เต็มยาเบลมาพี่เด็ดด้วยจะน้อยแค่ไหนลีกูไลค์กันสักครั้งเลยว่าเดี๋ยวดูบีท่าจะบอกกันไหมอารมณ์เมย์กูเซ็งเนี่ยจะมาแชร์ด่าลูกพี่ยังเก่งเช่นจะบาร์ดีกันไหม